မင်္ဂလာပါဒီနေ့ကျွန်တော်ညချင်းတဲ့ကျောင်းအားလေးရတော့ဖိုတိုရှော့မှာကျွန်တော်ဒီဇိုင်းတစ်ခုလုပ်တဲ့အခါမှာကျွန်တော်ရဲ့တပ်ပုံတပုံက background နဲ့ပတ်တိမဖြစ်ပဲနဲ့ကျွန်တော် site ကနည်းနည်းလေးလိုရာဖြစ်တဲ့အခါမျိုးကျွန်တော်မှဖြစ်ပါတယ်အဲဒီအခါမျိုးမှာကျွန်တော်ကပုံကို free background နဲ့ကျွန်တော်ဆက်ပြီးတော့ share လိုက်မယ်ဆိုရင်လည်းပုံကပြားသွားတာရှည်သွားတာစတဲ့ဆက်ဆန်းလိုက်တဲ့ပုံစံမျိုးဖြစ်နေတာကိုသိရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့လိုလုပ်လို့မရပါဘူးအဲ့တော့ကျွန်တော်တို့ကဒီနေရာမှာ content aware ဒီဆိုတာလည်းလောက်အောင်ဆိုတော့အဲ့တော့အဲ့ဒီဟာနဲ့လောက်ဖို့အတွက်ကိုဘယ်လိုလုပ်အောင်မလဲဆိုတော့အရင်ဆုံးစပြီးတော့လောက်အောင်မိုက်အစင်လာတော့ဒီသာဆိုတူးသို့မဟုတ် polygonal တူးလေးနဲ့ဒီအလယ်မှာချန်ခဲ့ခြင်းတဲ့ပုံလေးကိုအရင်ဆုံးလက်ချင်းပတ်ပတ်လေးတစ်ခုရအောင်မှတ်ပါမယ်ဟုတ်ပြီဒါပြီးသွားဆိုရှင်ကျွန်တော်တို့ right click နဲ့ save selection လုပ်ပါမယ်ပြီးလို့ရှင်အဲ့ဒီနေရာမှာအဆင်ပြေတဲ့နံပါတ်တစ်ခုကိုပေးလိုက်မှာဖြစ်ပါတယ်ပြီးရင် okay ကိုနှိပ်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က selection ကို deselect လုပ်လိုက်ပါမယ်ဆိုတော့ဒီဆင့်မှာကျွန်တော်တို့က editor ရာနေ content aware space ဆိုတာလေးကိုသွားပြီးတော့နှိပ်မှာဖြစ်ပါတယ်ပြီးလို့ရှင်ကျွန်တော်တို့ကဒီ option bar မှာပေါ်နေတဲ့ protect ရေးပေးကပေါ်ပြီးချက်နေပြီးတော့ကျွန်တော်တို့ခုနပြီးခဲ့တဲ့ session လေးကိုရွေးယူมาဖြစ်ပါတယ်။ Okay ပြီးလို့ရှိရင်ကျွန်တော်တို့ကဒါကိုဆက်ပြီးတော့ချက်လို့ရပါပြီ။ဆက်ပြီးတော့ချက်လိုက်တာနဲ့ကျွန်တော်တို့အလင်းမှာအဓိကပုံရိပ်ကဆက်ဆန့်ထားတဲ့ပုံစံမျိုးဖြစ်မနေဘဲနဲ့ကျန်တဲ့နေရာတွေကိုပဲဆက်ပြီးတော့ချက်သွားတာကိုမြင်ရမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ကဒီနေရာမှာနေရာနဲ့အနံနဲ့ညီစရာမလိုတဲ့အတွက်ကြောင့်မလို့ keyword ကနေ shift key ကိုကင်ပြီးတော့နောက်တစ်ပတ်ချင်းမျိုးဆက်ပြီးတော့ကိုလိုချင်တဲ့ site ကိုကတိဝင်အောင်ဆက်ပြီးတော့ချက်လိုက်မယ်ဆိုရင်တို့တို့ background ကိုပဲအဆင်ပြေတယ်လို့ဆွဲပြီးတော့စံသွားပြီးတော့အလဲကအဓိကပုံရိပ်ကိုကျွန်တော်တို့ဆွဲစံထားတဲ့ပုံစံမျိုးဖြစ်နေအောင်ခံပြီးပြီးသားဖြစ်သွားပါပြီဆိုတော့ကျွန်တော်တို့နေရာမှာအမှန်ကြီးလေးဖြစ်လိုက်ပါမယ်ဒီနေရာမှာတော့လေကူလေးများစွာနဲ့ကျွန်တော်တို့ကဒီကျွန်တော်တို့လိုချင်တဲ့ site ထဲမှာ quality ဖြစ်နေတဲ့ photo တစ်ခုကိုဘယ်လိုမျိုးဆွဲပြီးတော့ချဲ့သွားမလဲဆိုတဲ့အားကိုလေ့လာခဲ့တာပဲဖြစ်ပါတယ်နောက်ပတ်ဒီမှာလည်းဘယ်လိုမျိုးစိတ်ဝင်စားကြကောင်းတဲ့အကြောင်းအရာများနဲ့ဆက်လက်ပြီးတော့အဝင်မြောက်တော့ဆိုတော့ကိုစောင့်ကြည့်ပြပါဦးခင်ဗျာကျေးဇူးတင်ပါခင်ဗျာ